အားလုံးမင်္ဂလာပါ Food PKK ပေးကနေအားလုံးပြန်လည်ကြိုဆိုပါရစေ။ကဲကျွန်တော်ဒီတစ်ခါပြောပြပေးမယ်ဟင်ပွဲလေးကတော့ကနမာဆလာချက်လေးပဲဖြစ်ပါတယ်။ဒါကတော့ Times Channel လေးတိုင်းကျွန်တော်ချက်ပြတာတာဖြစ်ပါတယ်။ဒီထဲမှာပါဝင်တဲ့ပစ္စည်းတွေကတော့ဗောနော်ကနန်းဒါတော့ဖစ်ဖောင်းအစီရေပါ။ဒါတော့ Thai မဆလာပါကျဲဒီမှာပေါ့နော်အဲဒါကတော့ကျွန်တော်ကြက်ဦးနှလုံး3နာဖြစ်ပါတယ်ဒါကတော့ကြက်သွုံအနီအကြီးတစ်လုံးပါဒါကြက်သွုံအဖြူပါတအုပ်ပေါ့နော်ဒါကတော့တရုံနှစ်နာပဲဖြစ်ပါတယ်အဲဒီပလင်းရပေါ့နော်ဒါကတော့ငားငံပြာကြီးပလင်းပါဒါငံပြာကြီးပါဒါကတော့နိုးပါဒါကတော့ခရူးစီဖြစ်ပါတယ်အဲဆက်လက်ကြရအောင်ကျွန်တော်ဟင်ပွဲလေးကိုအဲအရင်ဆုံးပေါ့အရင်ဆုံးကျွန်တော်တို့ကျက်သွုံလေးဥကြီးဘူးပေါ့နော်ကျွန်တော်တလုံးကိုကျွန်တော်တို့ဒါမျိုးလေးအတောင်းလေးတွေဖြစ်အောင်ပေါ့နော်ကျွန်တော်တို့ပြီးလိုက်မှာဖြစ်ပါတယ်လှုပ်ဆန်းဆန်းကြီးကြီးကြပါတော့ဒါကတော့ကျွန်တော်အိမ်မှာပဲလှုပ်ဆားတဲ့နီးလေးပဲကျွန်တော်ပြပေးတာဖြစ်ပါတယ်တကယ်လို့ဒီကောင်လည်းဒါလည်းဆိုင်နဲ့တူအောင်ကျွန်တော်ချက်ပြရတာဖြစ်တဲ့အတွက်တငယ်ချင်းတို့လည်းအဲ့မှာပဲဈေးတက်တက်တာလေးနဲ့လှုပ်ဆားလို့ဆိုလို့ရှိရင်ပို့အဆင်ပြေပါတယ်ဗျ။ဒါတော့ဒါတော့ကျွန်တော်တို့ဒါမျိုးအတောက်လေးတွေလိုက်မှာဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုနှိပ်တက်တယ်ဆိုရင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ပြီးအားပေးကြပါဗျ။ကျုပ်နှလုံးကျွန်တော်ဖောက်ထည့်လိုက်မှာဖြစ်ပါတယ်မူလိုက်ပေါ့ဗျာရောသမဝံအောင်ကျွန်တော်ဒါတဲ့လဲဗီဒီယိုလေးအများကြီးထက်လုံးမှာဖြစ်တဲ့အတွက်ကျွန်တော်အမြဲတမ်းအားပေးကြပါလို့ကျွန်တော်တောင်းဆိုပါတယ်ဒါတော့မဆလာပေါ့နော်အဝါရောင်ပေါ့နော်ဒါကတော့ထိုင်းမဆလာပေါ့နော်တကယ်လို့မသိလို့ရှိလို့ရှိရင်လဲအဲကျွန်တော်ရဲ့ပေးမက်ဆန်ဂျာမှာလက်မေးလို့ရပါတယ်ဗျဒီရဲ့အထောက်တွေပေါ့နော်ဒီရဲ့ပစ္စည်းတွေမသိလို့ဆိုလို့ရှိရင်ပေါ့နော်အဲကျွန်တော်တို့ဒီအားလုံးပေါ့နော်ကျွန်တော်ရောသမမှုလိုက်မှာဖြစ်ပါတယ်ပြီးရတော့ကျွန်တော်တို့ဒီဖစ်ဖောင်းအစီအနှစ်ပေါ့နော်အားလေးကျောထဲမှာဖြစ်ပါတယ်အနေငယ်ပဲထဲမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ခရူးစီပါခရူးစီကျွန်တော်တို့အဲထမင်းစားစွန်းနဲ့ကျွန်တော်တစုံကွဲလောက်တုံးမှာဖြစ်တုံးမှာဖြစ်တယ်ဖြစ်ပါတယ်ဒါတော့နှုတ်ကတော့ဒါမျိုးအဲနည်းနည်းလေးပဲပေါ့နော်အနေငယ်ပါပဲဒါတပွဲစားပဲကြောင်းမှာဖြစ်တဲ့အတွက်အနေငယ်ပဲထဲမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အဲကြက်သွုံဖြူပေါ့နော်ကျွန်တော်တို့ကြက်သွုံဖြူကိုရောထောင်းมาဖြစ်ပါတယ်ညမဝံရအောင်ပေါ့နော်ညတော့အောင်ရောထောင်းလိုက်มาဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အဲဒေအိုးအပူထဲมาပေါ့နော်ကျွန်တော်စီအနေငယ်ထည့်มาဖြစ်ပါတယ်စီပူလာတဲ့အထိခဏဆောက်ပါဗျာလိုင်းတော့ဗောနော်ကျွန်တော်တို့ဒီအစောကစက်တုံအဖြူဗောနော်ကျွန်တော်ထဲမှာဖြစ်ပါတယ်ဒီရဟင်းပွဲလေးကစားကောင်းပါတယ်ဗျအဲအိမ်မှာပဲတက်လေးနဲ့ဗောနော်လှုပ်ရှားခြင်းနဲ့သူတွေအတွက်ကျွန်တော်နီလန်လေးကျွန်တော်ပြပေးလိုက်တာဖြစ်ပါတယ်
မျိုးနည်းနည်းလေးနူးလာပြီးဆိုရင်ပေါ့เนาะကျွန်တော်တို့အစောကကျွန်တော်တို့လောက်လာတဲ့ကနန်းကိုပေါ့เนาะကျွန်တော်တို့ရောထည့်လိုက်မှာဖြစ်ပါတယ်ကနန်းကိုကျွန်တော်တို့ရေတင်ရေတွေကိုကျွန်တော်တို့ဆင်အောင်ဆေးมาဖြစ်ပါတယ်ဒီကြားတွေပေါ့เนาะပြီးကျွန်တော်တို့ကနန်းကိုခွာပြီးတော့ဒီမှာကျွန်တော်တို့ရောမှုလိုက်มาဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်ပေါ့เนาะချက်သွန်အနီပေါ့เนาะကျွန်တော်ထည့်มาဖြစ်ပါတယ်ဒါတော့အဲအရာတွေမွေပြီးပေါ့เนาะကျွန်တော်တို့ဒီအစောအားဒီမဆလာကိုပေါ့เนาะအဲအရာကိုကျွန်တော်ထပ်ထည့်มาဖြစ်ပါတယ်မဆလာအဝါရောင်ပေါ့เนาะဆွနင်းမောင်းနဲ့ဆွနင်းမောင်းအရောင်နဲ့တူပါတယ်ဗျဒါပေမဲ့သူကအရတာတော့ဆွနင်းမောင်းရဲ့အရာမဟုတ်ဘူးเนาะအဲ့ဒီကျွန်တော်တို့ဒီအနေငယ်ထည့်มาဖြစ်ပါတယ်ကျွန်တော်တို့အဖုံအုပ်တိုင်းလိုက်ပါဒါပေါ့โอเคအဖုံအုပ်လို့ရလာပြီဆိုလို့ရှိပြီပေါ့နော်နည်းနည်းနူးသွားပြီရေခံသွားပြီဆိုလို့ရှိရင်ကျွန်တော်အစောကရောမှွေရတဲ့ဟာတွေကိုကျွန်တော်တို့ထည့်လိုက်မှာဖြစ်ပါတယ်ဒီကျွန်တော်တို့ထည့်ထားတဲ့ဟာနည်းနည်း6တဲ့အထိပေါ့နော်နည်းနည်းရေခမ်းပြီးတော့6တဲ့အထိဒါမျိုးလေးတွေဖြစ်တဲ့အထိပေါ့နော်ကျွန်တော်ရောမွေးလမ်းမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အပေါ်မှာတရုတ်နဏ္ဏလေးကိုနောက်ဆုံးမှထည့်ရပါမှာတရုတ်နဏ္ဏရတော့နော်ဒီတရုတ်နဏ္ဏလေးကိုကျွန်တော်တို့ရောထည့်လိုက်မှာဖြစ်ပါတယ်ပကံနဲ့ထည့်လိုက်ပါတော့အားပေးကြပါเนาะကျွန်တော်တငယ်ချင်းများကျွန်တော်ရဲ့ YouTube Channel လေးကိုလည်းအားပေးကြပါဗျာ Facebook Page မှာလည်း Like and Share Follow လေးလောက်ထားပေးကြပါဗျာနောက်ထပ်လည်း Video အသစ်တွေအများကြီးတင်မှာဖြစ်တဲ့အတွက်ကြောင့်ပါအိမ်ချန်နီလေးပဲကျွန်တော်အိမ်မှာပဲလှုပ်ရှားတဲ့နီးလေးတိုင်းကျွန်တော်ပြောပြလာတာဖြစ်ပါတယ်ဗျာ Okay ဒါတော့ဒါပါပြီပြီးကျွန်တော်တို့အပေါ်မှာပေါ့เนาะအပေါ်မှာကျွန်တော်တို့ဒီတရုတ်နဏ္ဏကိုထည့်လိုက်မှာဖြစ်ပါတယ်โอเคရပါပြီဒါတော့လုံးဝစားကောင်းတဲ့နာမထလာချက်လေးပဲဖြစ်ပါတယ်ဗျငယ်ညွန့်တဲ့အိမ်မှာလှုပ်ရှားစမ်းကြီးကြီးကြပါเนาะအားပေးတဲ့ကြီးစုပေးတဲ့မိတ်ဆွေတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဗျကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမှာပဲအားလုံးကျေးဇူးတင်ပါတယ်